哪有是？不要想渐渐阿明个阿龙有多比有多的，多嘞，ကျွန်တော်က crypto 用其他的တူတွေပဲแล้ว我ကလည်းဒီတစ်ဖက်မှာ渐渐အောက်မှာရှိနေတော့မယ်အိမ်တော်ပွဲတဲ့မိသားစုတွေဆက်ပြီးတော့အိမ်တော်ပွဲနေတော့မယ် gambling မိသားစုတွေ gambling နဲ့မှာပဲဆက်ပြီးတော့တွားနေတော့မယ်အပျော်ပါလိုက်စားတဲ့ခုနမိသားစုတွေလည်းအပျော်ပါနဲ့မှာပဲဆက်ပြီးတော့ရှိနေတော့မယ်စဉ်းစားစရာဖြစ်နေမနေ့ချုံတော်ကြီးကလွတ်ပြီးတော့တယ်တာတော်ကလွတ်ချင်းခွင့်ပေးအေကမှာလွတ်ပြီးတော့ဒါပေမဲ့ဒီဘက်မှာကျွန်တော်ချုံတော်ကြီးနဲ့မှာရှိနေတော့ဒီဖျားခင်စကားကမှားနေလားစဉ်းစားဖို့အကြောင်းဖြစ်တယ်ကျွန်တော်စပြီးပြောင်းနေတော့နိုင်ငံတော်နဲ့ဖြောင်းမှချင်းရှင်းစွာရှာဆိုတဲ့စကားလုံးတွေတစ်လုံးနဲ့ကျွန်တော်တက်တာမှမဖြစ်ဘူးမဖြစ်ဘူးတော့ဒီနေ့ကျွန်တော်ပြောရှင်းတယ်ကျွန်တော်ဖျားရှင်နှုတ်ကကြေတော်ရမှာပြောထားတဲ့အတိုင်းဒါနဲ့ကျွန်တော်တက်တာနဲ့လွဲချော်တယ်ကျင့်တတ်ပြီးတော့အဲ့ဒီအထိုင်ဖို့ပေါ့အဲ့တော့အဖြေရှာပြီးတော့ဘုရားရှင်ကနှုတ်ပတ်ကြတော့ဘာပြောလဲဆိုရင်ကောင်းကင်နဲ့မြေကြီးမတည်တော်တဲ့ငါစကားတူတယ်လို့ပြောတာဖျားရှင်နှုတ်ပတ်ကြတော့လုံးဝမမှန်ဘူးဒီနေ့ကျွန်တော်ပြန်ဆန်းစစ်ရမှာဘာဖြစ်လို့ကျွန်တော်ကိုတက်တာလဲမဖြစ်သေးတာပဲခုနဆိုတော့စပီးရဲ့အဖေပြောတယ်သူလာတော့ခုနပြောကခုနအထက်သားစိတ်ကမှာခုနမန်နေဂျာနာမည်ပဲရှိတယ်တဲ့စင်းရဲနေမိသားစုခုနကျန်းစာကြည့်တော့ဖျားခင်ကျွေးဝရတက်တာပေးတယ်တဲ့ကျန်းစာနဲ့သူတို့ရဲ့ခုနဘဝအလုံးမချားနာနေအဲ့ဒီရောခုနတရားဆရာတွေလာတဲ့အဖြေရှာတယ်တဲ့ဘာဖြစ်လို့လဲဒီမှာကျွေးဝရတယ်ဒါပေမဲ့ကျွန်တော်မိသားစုမှာဒီကျွေးဝချင်းမရှိဘူးအဖြေကိုရရှာအောင်ရှာတဲ့အခါမှာဒီကနေ့သူတို့မိသားစုကအဲ့ဒီထဲမှာလွတ်သွားတယ်အာမင်ဒီနေ့ဘုရားရှင်ကကျွန်တော်စကားတက်တဲ့ပြီးဘုရားရှင်နော်ဒီဘုရားရှင်ကဘာသူ့ရဲ့နိုင်ငံကစကားနဲ့ပြီးတဲ့နိုင်ငံမဟုတ်တကိုးနဲ့ပြီးတဲ့နိုင်ငံဖြစ်တယ်ဒီနေ့တကိုးနဲ့တက်တဲ့သူတွေဆရာကြီးတွေရှိတယ်အာမင်ဟာလေလုယာဒီနေ့ကျွန်တော်တို့ကမှာခုန personal ဘုရားရှင်နဲ့တော်လာတဲ့ခုနကြောက်စနှလုံးကျွန်တော်ရှိပြီးတဲ့ experience ရှိဖို့အရေးကြီးတယ်ကြောက်စနှလုံးကျွန်တော်ဖေကကြောက်စနှလုံးရှိတယ်အင်းဒီလိုမျိုးတွေကယော်ဒန်မြစ်ကိုကိုကနေမှာယောရှုကဘာမှလိုက်ဆိုတော့မင်းတို့ကူသွားတဲ့ခါမှာမြစ်လယ်မှာရှိတဲ့ကြောက်စနှလုံးကိုကောက်ပြီးတော့တဲ့မင်းတို့ memorial ဒီကြောက်ကိုပြန်ပြီးတော့ထူထားပါဒီနေ့ကျရင်မင်းတို့သားမီးတွေမေးရင်တဲ့မင်းတို့ဘိုးဘွားတွေကဒီယော်ဒန်မြစ်မြေကြီးပေါ်မှာရှောက်ဘူးတဲ့ generation ဖြစ်တယ်ဆိုတာမင်းတို့ပြောပြယောရှုယော်ဒန်ဒီရေကောင်းမြို့ဒီဂရိတော်နဲ့မြေကြီးကိုသိမ်းပြီးတဲ့ခါကျတော့သူက challenge လုပ်လူတွေအားလုံးဘာပြောလဲဆိုရင်ဘုရားရှင်ကကိုပြုခဲ့တဲ့ဂတိတစုံတစ်ခုမှမလောက်ဘူးတဲ့မင်းတို့ကြိုက်တဲ့ဘုရားကိုကိုးကွယ်လို့ရတယ်ဒါပေမဲ့ငါရဲ့အိမ်သူအိမ်သားဖြစ်တော့ဒီဘုရားပဲကိုးကွယ်လို့မင်းတို့ပြောတယ်ပရိသတ်ကြီးကဘာပြောလဲဆိုရင်ကိုတော့ဘုရားပဲကျွန်တော်တို့ကိုးကွယ်တက်တည်ရှိလို့ရည်ကြီးကြောက်စင်နှလုံးတက်တည်ရှိလို့ရည်ကြီးဒီနေ့ကျွန်တော်တက်တာထဲမှာကြောက်စင်နှလုံးတက်တည်ရှိဒီချုပ်ကနမိတ်လက္ခဏာပဲမြင်ဘူးလားနမိတ်လက္ခဏာပဲမြင်ဘူးတဲ့ခုနအတွေ့အကြုံနဲ့ relationship နဲ့တွားနေတဲ့တက်တာရချားတာပါနော်မောရှေနဲ့ဣသရေလလူမျိုးတွေမောရှေကတော့ခုနသူကိုယ်ရဲ့ဘုရားကိုသူကောင်းကောင်းသိတယ်ကောင်းကောင်းရင်းနေတယ်ဒီဘုရားကဘလို့ဘုရားလဲဆိုတော့သူသိပြီးသားဒါပေမဲ့ခုနဣသရေလလူမျိုးတွေကတော့သူ့နောက်မှာပါလာတဲ့သူတွေကတော့နမိတ်လက္ခဏာပဲမြင်ဘူးလားနမိတ်လက္ခဏာပဲမြင်ဘူးလားနမိတ်လက္ခဏာပဲမြင်ဘူးပြီးတော့ခုနအဲ့ဒီဘုရားရှိတဲ့တိကျွမ်းခြင်းမရှိတဲ့သူတွေကပြဿနာတွေ့တဲ့ခါတိုင်းသူတို့တုံ့လို့တယ်ကြောက်တယ်ဘုရားရှိတဲ့သူတော်လာတဲ့မောရှိကတော့အရှိမပင်နေဒီခါနေပြီးနောက်မှလည်းခုနအက်ဂိုဒူတက်ပြီးဝင်လာတဲ့အချိန်မှာဘာပြောလဲတီတီငိမ့်ငိမ့်ပဲငြိမ်ဝတ်စွာနေပါမဆိုရင်လည်းဒီနေ့ကတော့တွေ့ရတဲ့လူတွေကိုနောက်ဆုံးတွေ့ရမှာဖြစ်တယ်လေဘုရားရှင်ငါတို့ဘက်ကနေစစ်တိုက်ပြီးမှဖြစ်တယ်ဒီနေ့ဒါပဲကျွန်တော်တက်တာဘုရားရှင်ကိုတည်တည်ခါကျွန်တော်ဘာမှမကြောက်ဘူး If God is for us who can be against us ကျွန်တော်စပြီးတော့ခုနဒီ full time ဝင်လာတဲ့အချိန်မှာကျွန်တော်အေလိရှဲလို့ပဲခုနဂေယာစီကိုပြောတယ်နော်အေလိရှဲကိုရှုရိတက်တွေကဝိုင်းနေတဲ့ချိန်မှာဂေယာစီကကြောက်နေပြီဘတော်နဲ့ခုနကျွန်တော်တို့ခုနဒီကျွန်တော်တို့ကိုခုနတက်ဝိုင်းထားတဲ့လူတွေကမနေဘူးတဲ့သမုတ်တရားတဲလို့တဲ့များတယ်လို့ပြောတဲ့ခါမှာအေလိရှဲကတုံတော့မတုံလို့ဘူး
တို့ကြုံပါပြန်ငါတို့ဘက်မှာရှိတဲ့သူကသူတို့ဘက်မှာရှိတဲ့သူတွေကများနေတယ်ဒါပေမဲ့ဝิญဉ်မျက်စိမပွင့်တော့ကြောက်ဝิญဉ်မျက်စိမပွင့်တော့ကြောက်ကိုရောမြင်မြင်ကြောင်းပြည့်မျက်စိကိုဖွင့်ပါလို့ပြောတဲ့ချိန်တတော်လုံးတဲ့ကောင်ကမြင်းမြည့်ထားတယ်ပြီးဒီတိုင်းနဲ့ကျွန်တော်ယုံနေဘုရားခင်နဲ့ကျွန်တော်တွားတဲ့ခါမှာကျွန်တော်ရဲ့ကိုယ်တော်ရေခဲတစ်တာထဲမှာဘာမှစားစရာမရှိဘူးရင်မကြည့်ဘူးကျွန်တော်ရဲ့ဆံအိုးထဲမှာဆံကုန်လည်းရင်မကြည့်ဘူးဘုရားရှင်ကကျွန်တော်မမြင်ရတဲ့နေရာမှာကျွန်တော်ကိုယ်ကဘုရားဖန်ဆင်းရှင်အချိန်ကြီးကျွန်တော်တို့ဘေးတော့လာပြီးဆံအိတ်တွေချတယ်ဘုရားရှင်ဖြစ်တယ်ဟာလေလုယာနော်နောက်ခုနကျွန်တော်ပြန်ပြီးတော့သွားတဲ့ခါကျတော့နိုင်ငံလုံးနဲ့ဖြောင်းမှချင်းရှင်းသွားရှာကျွန်တော်ဆရာချင်းကိုပြောဆရာချင်းအဲ့ဒီဂျမ်ဘက်ကမဖြစ်ဘူးကျောင်းဒီမောင်တို့ကလည်းကျွန်တော်ပြောရစီရီဂီရဲ့တရားဟောတဲ့ချိန်မှာဟောတဲ့ခါမင်းတက်တာမှမဖြစ်တဲ့အရာတွေပြောနေတယ်မဖြစ်တဲ့အရာပြောရင်လိန်နာနဲ့တူတယ်တကယ်ဖြစ်တဲ့အရာတွေပြောတဲ့ခါမှာကိုတော့အင်ဒိုက်အားလိုက်ကျွန်တော်အထင်းရတယ်ကျွန်တော်ပြောနေတယ်ဒီဆရာပီတာလေးရောပေါ်သွားတာအားလုံးကမပါဘူးသူဟောတော့သူတက်တာမှတကယ်ဖြစ်တဲ့အရာတွေပေါ်သွားတာဒါနဲ့သူဒီနေ့အထိခုနဖယားရှင်အတွက်ကောင်းကောင်းသူ challenge လုပ်ရတာဖြစ်တယ်အာမင်တော့အဲ့ချိန်မှာကျွန်တော်ကဂျာရေးလို့မဖြစ်ဘူးဆိုတော့ဆရာကြီးကလည်းကျွန်တော်ပြောတယ်ဘုန်းကြီးတဲ့ဖယားစကားတော့မပေါ့ခင်ဗျားခုပါနေသူကလည်းတကယ်တဲ့ဘူးပြောပါပြောလို့ရှိရင်ရေကတိတာပေါ်တာဗျာခင်ဗျားတော့ရှင်းမြင်တော့အဲ့ဒီခုနနယ်နိမိတ်ထဲရောက်သွားပြီဆိုရင်ဘာအရင်လဲယူသွားကုန်ခဲတယ်သူရဲ့ principle ကခဲအောင်လုပ်ထားတာလေအဲ့ principle တဲ့ဝင်ခဲကိုခဲရတယ်ဒီလိုရတဲ့ spiritual principle ရှိတယ်မြင့်တက်တာမှာလေအဲ့ principle တဲ့မရောက်သေးဘူးချင်းနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှာရင်ရှင်းစွာရှာလို့နဲ့ရရှိပြီးခုဒီမှာတော့မပြောရဆိုတော့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှာပြီးကိုရောစီမှာချီပစိုးလေးပဲတောင်းကြည့်ဦးကိုရောကကိုပစိုးပြီးတဲ့ပြရရှိဖြစ်တယ်ဟုတ်ကဲ့ဒါနဲ့ကျွန်တော်လည်းခုနဆန်ဖရန်စစ္စကိုတော့တဲ့ခါကျအင်ဂျင်နီယာတယောက်ခုနသူမိသားစုကကျွန်တော်လာပြီးတော့ဆူတောင်းခံတယ်သူကအိမ်နှလုံးနဲ့ဒီနေ့ကိုတသိန်းခွဲလောက်ရတယ်ဟာခုနဝေးသိကျွေးစစ်စင်ပြေဦးတယ်ကျွန်တော်သူသားသမီးမဟုတ်ဘူးဘိုးတော့ပဲကျွန်တော်ရတယ်ကျွန်တော်လာဆူတောင်းခံတယ်ဒါနဲ့ချုပ်ပါပဲနိုင်ငံတော်နဲ့ဘာတဲ့633ဖတ်ကြံနိုင်ငံတော်နဲ့ဖြောက်မှတ်ချင်ကိုရှင်းစွာရှာရင်ပြရှာလိုတဲ့အရာတွေပြေးမယ်လို့ပြောထားတယ်ရှားနေတယ်ကျမတို့ကတရားဟောဆရာမမဟုတ်ဘူးဆရာတော်တရားဟောဆရာဆိုတော့တရားဖြောက်တော့ love gift လေးပါလေရတယ်ကျမတရားမဟုတ်ဘူးသူက love gift လာပေးမှာလူဝေဘူးလာပေးမှာဒီအကောင်းအဲ့ဒီကြမ်းမဲ့ကျွန်တော်ပြန်ကြည့်အောင်နိုင်ငံတော်နဲ့ဖြောက်မှတ်ချင်ကိုရှင်းစွာရှာလိုတဲ့အရာတွေတရားဟောဆရာပဲပြေးမယ်လို့ရေးထားတာမချက်တော့မှမပါဘူးလို့ကတရားဟောဆရာတွေရေးပြီးပြောတယ်ပေါ့။တရှင်ဒီရောက်စီတိုင်းအလုပ်လုပ်ကြရှင်။ဒီကိစ္စဖြစ်သွားတာကျွန်တော်တက်တာ။ဒီကိစ္စဖြစ်သွားတော့ခုနအာဆရာကြီးကလာရဲလာအောင်ကျွန်တော်ကအားရပါရနဲ့ခင်ဗျားတက်တော့ပြန်စစ်လို့ပြောတယ်ကွာ။အဲ့ဒီချိန်တော့ဆက်ပြောအဲ့ဒီချက်ပိုက်ကအမြဲဖြစ်တာ။အမြဲဖြစ်။ဒါနဲ့ဆရာကြီးကလည်းအဲ့တော့ဖီလာဒယ်ဖီးယားမှာနေတော့ပစ်စဘာမှာနေတော့ကျော်စီရောက်တာ။ဒီဇဘာလာရောက်ကျွန်တော်အားရပါတဲ့ကနော်ပြောတယ်အားလုံးအမြဲတယ်မပြောတဲ့မျိုးကတော့ကျွန်တော်တကယ်ဖြစ်ပြီဆရာဒီကြက်တကယ်ဖြစ်ပြီဆိုတော့သူကဘာလို့ဆိုရင်ကျွန်တော်အားလုံးအမြဲတယ်ကြည့်တော့အဲ့တော့တော့ခုကျွန်တော်ထပ်ပြီးတယ် confession ကြောင်းပါ confession bring possession ဆိုတဲ့အကြောင်းကိုကြီးတဲ့ခင်ဗျားကလူရဲ့နေရာတွေပဲခုနဘုရားခင်ပေးနေတော့ခင်ဗျားမှာအဖို့မရှိဘူးအဖို့တော့ရအောင်လေခင်ဗျားနဲ့ကျွန်တော်ခုနခင်ဗျားကခုတင်ပေးမယ်သဘောတူပြီးတော့ခံကြအောင် confession bring possession ဒီနေ့ဆက်ပြီးတော့ဆရာကြီးကကျွန်တော်ပြောစီကိုရီကီနဲ့ကျွန်တော်နဲ့လိုတဲ့အဆင့်ကနေပိုတဲ့အဆင့်ကိုယုံကြည်ခြင်းနဲ့တက်သန်းပါတယ်ဆိုပြီးတော့ဝန်ခံရမယ်ဆိုပြီးတော့ကျွန်တော်လုံးကားတဲ့ဝန်ခံခိုင်းတာအဲ့လာဆက်ပြီးကျွန်တော်နေတဲ့ခုန portion နဲ့ကောင်းချင်ပြီးတော့ခံစားအာမင်ဒီနေ့ကျွန်တော်ခုနဘုရားရှင်ကသစ္စာရှိတဲ့ဘုရားရှင်ဖြစ်တယ်အာမင်နော်တော့ဒီနေ့ကျွန်တော်ဘုရားရှင်ကကျွန်တော်ခုနဒီနှုတ်ပတ်တရားတော်ပေါ်မှာကျွန်တော်အသက်ရှင်ဖို့ပဲဖြစ်တယ်နော်ဒီ George Washington ကဘာပြောလဲဆိုရင်သူရေးတာတမန်ကျမ်းစာမပါရင်တဲ့အဘယ်သူမြတ်ကဘာကြီးဖို့တဲ့တက်မှတ်စွာအုပ်ချုပ်တယ်အမေရိကန်သမ္မတ George Washington ပြောတာတမန်ကျမ်းစာမပါရင်ဘယ်သူမှကဘာကြီးဖို့တက်မှတ်စွာအုပ်ချုပ်တယ်
နော်အာဗြဟံနေကိုကလည်းမပြောရဆိုရင်လူသားများတော့ဘုရားရှင်ပေးတော်လက်ဆောင်ပါတဲ့အကောင်းဆုံးသောလက်ဆောင်ကတမန်ချမ်းသာဖြစ်တယ်ဒီနေ့ကျွန်တော်ကဘိုးဘွားတွေကတမန်တရားနဲ့အမေရိကန်နိုင်ငံကိုစောက်ခဲ့တာကောင်းကြီးစားနော်သူတို့ကဒီတမန်ကျင်တရားရဲ့ principle မှာသူတို့သွားလာတာနော်နောက်တစ်ခါတမန်တရားကအမေရိကန်တမန်တရားကလည်းပါဆို Woodrow Wilson ကပြောစေကျမ်းစာကိုဖတ်ရှုဖို့တဲ့ပြက်ကွက်သူကကမ္ဘာပေါ်မှာအကောင်းဆုံးပညာကိုဆုံးရှုံးတဲ့ဖြစ်ဒီနေ့ညောင်များဆိုတော့သူတွေကကျမ်းစာဖတ်ကြတယ်ကျွန်တော်ဆင်းရဲနေတာမဖြစ်ဘူးမဖြစ်လို့ချုံတော့ကြခံနေရတယ်ကျွန်တော်ဘောကနေတစ်ဖက်ရောက်ပြီးတဲ့ခါကျတော့ကျွန်တော်ဘာနဲ့အသက်ရှင်နေဆိုတော့နော်ကျွန်တော်ကဒီဘက်လောကနေတစ်ဖက်ရောက်ပြီးတဲ့ခါကျတော့ဟိုဘက်မှာရှိတဲ့ mindset နဲ့ပဲကျွန်တော်သွားနေလုံးပဲ ego တို့ပြည်တွေကထွက်လာပါတယ်တော်တော်လေး ego တို့ mindset ကကျွန်တော်ထဲမှာမကုန်သေးဘူးလောကတွေကထွက်လာပြီလေကျွန်တော်က kingdom of God တွေရောက်လာပြီခုနကျွန်တော်လောက mindset ကကျွန်တော်အုပ်စိုးနေလုံးပဲအနည်း430ကျုံခန္ဓာတော့ကျုံ mindset ပဲရှိနေတာတော့ခုနတမန်တော်ရှင်ဘုရားပဲရောမခိုင်းစနေစိတ်နှလုံးကိုပြည့်ပြည့်စည်ပုံသဏ္ဍာန်ပြောင်းလဲခြင်းကိုရောက်အဲ့ဒီခုနစိတ်နှလုံးအသစ်ပြည့်စည်ပုံသဏ္ဍာန်ပြောင်းလဲခြင်းကိုရောက်မှာဘုရားခင်နှစ်သက်တဲ့အရာအလိုရှိတဲ့အရာဆိုတာကျွန်တော်အဲ့ဒီကြောမှာကျွန်တော်သိနိုင်မှာဖြစ်ကျွန်တော်စိတ်နှလုံးကအသစ်မဖြစ်မချင်းဘုရားရှင်ဘာအလိုရှိတယ်လဲဆိုတော့သိမှာမဟုတ်ဘူးဒီဘုရားရှင်သဘောတော်ကိုမသိလို့တဲ့ဣတိလလူတွေကခန္ဓာပြည့်မှုတာသူတို့ကဘိမန်တော်လာပါတယ်လာတဲ့ခါကျတော့ခုနပူဇော်တက်ကားတွေကိုဆိုယူခဲ့တာခုနနေနာကိုယူခဲ့တော်တော်လည်းဘုရားရှင်ကသူတို့ကိုခုနမောင်းထုတ်တာမင်းတို့ရဲ့ကိုယ်ဝေချင်းကရုံမုန်းနေတယ်အကောင်းဆုံးယူလာတာပဲဘုရားကတဘောတော်ကိုမသိဘဲနဲ့တုံးနေတာကျွန်တော်အရင်တော့ဆူရှီလုပ်တဲ့ခါကျတော့ဒီရီမန်နေဂျာနဲ့ကျွန်တော်တွေအမြဲတမ်းခုန lunch time ဆိုတော့ခုနစားရဲခုနလဲပြီးတော့စားဆိုတော့ကျွန်တော်လည်းခုနဆူရှီကနေခုနအကောင်းဆုံးခုနကျွန်တော်စားတယ်ကျွန်တော်ပေးသူကလည်းခုနဒေလီကနေအကောင်းဆုံးပေးတယ်အကောင်းဆုံးပေးပြီးတော့ကျွန်တော်တယောက်အချိုက်မတူပြည့်ဒီနေ့ကျတော့ကျွန်တော်တို့ကခုနဒီကန်တင်းထဲမှာတွားလဲတွေ့လို့ပြောမှ Ricky နဲ့နေပြီးတော့ဆိုတာတစ်ခုမှမချိုက်ဘူးအဲ့ဒီတော့ရှိကျွန်တော်ပေးတယ်ကျွန်တော်လည်းဘာပြောနေပြီးတာလည်းတစ်ခုမှမချိုက်ဘူးနေပြီးတာလည်းခုနဘေးနားမှာရှိတဲ့လူကျွေးသူကလည်းနေပြီးတာလည်းခုနငါဘေးနားမှာလူရှိတဲ့လူကျွေးနေတိတာတော့ကာဆူရှီမှာအဲ့ဒါအကောင်းဆုံးကဈေးကြီးဆုံးနေပေးတာသူကလည်းနေရောတိတာလေငါလည်းဒေလီမှာလည်းအကောင်းဆုံးဈေးကြီးဆုံးပေးတာလေဒါတော့ကျွန်တော်ဒီပါချက်ချက်ချီတော့ချက်ဈေးပေါ်ဆုံးသူကလည်းကျွန်တော်မေးတယ်ကျွန်တော်မေးတယ်နေပါချက်ကယ်လီဖိုးနီးယားအဲ့ဒါလည်းဈေးပေါ်ဆုံးဒီကျွန်တော်ဒီမှာချက်ကျွန်တော်ခုနနော်ဖျားရှင်ရဲ့သဘောတဘာဝမသိဖျားရှင်အလေးလာကိုကျွန်တော်နားမလည်ဝတ်တာဝတ်ပြူနေတာပဲဖျားရှင်အလေးလာကိုမသိတဲ့ခါကျတော့ဝတ်ပြူရင်းနဲ့ကျွန်တော်ကမောနေတာဖျားတော့လက်ပြီးတော့မောနေတာအဲ့မှာကျွန်တော်ဘာသာတည်ရဆိုတော့ဘုရားဆရာတရားကိုပြောဟောတာ presence of God ကိုပါတယ်သူသုံးဖို့ပြောတယ်ဒီက general presence နောက်တစ်ခုကတော့ personal presence နောက်တစ်ခုကတော့ manifest presence general presence ကတော့ခုနကပါဆိုရင်ဆရာတရားစာနာတရား39မှာနေရာတိုင်းမှာဘုရားခင်သူရှိတယ်မယုံကြည်တဲ့လည်းသူရှိတယ်တိပင်ကြီးတဲ့လည်းသူရှိတယ်ဘုရားရှင်အမျက်မှောက်တော်ကနေခုနဝေးကွာလို့ဘယ်နေရာမှမရအဲ့ဒါက general now present ကိုကတော့ indwelling of the Holy Spirit ဘုရားရှင်ယုံကြည်တဲ့ခါနဲ့အချိန်ကျဘုရားရှင်ကျွန်တော်နဲ့အတူတာနေအဲ့ဒီခုန present မျိုးကတော့မယုံကြည်သူနဲ့မရှိဘူးမယုံကြည်နဲ့မရှိဘူးအဲ့ဒီ present ကတော့အဲ့ဒါက personal now present ကိုကတော့ manifest present အဲ့ဒီ manifest present ကတော့ကိုယ်ွယ်တတ်ပါတယ်ဘုရားရှင်ကကိုယ်ွယ်တတ်မှာအဲ့ဒီ manifest present ကကျွန်တော်ပုံမှာကြာရောက်ပြီးတော့အဲ့ဒီတော့ဘုရားရှင်ကိုယ်တော်ခံစားပြီးတော့ကျွန်တော်အနာရောဂါငြိမ်းနေအာမင်ဒီနေ့ personal present နဲ့ကျွန်တော်မလုပ်သေးဘူးကျွန်တော်သွားနေတာပဲခုနကဘုရားကိုယ်ွယ်နေတာပဲဘုရားကြောင့်နေတာလေကျွန်တော်မကိုယ်ွယ်တဲ့ခါကျတော့ manifest present ကိုကျွန်တော်မခံစားဘူးဆရာဆရာကအဲ့ဒါကိုကောင်းကောင်းနားလေသူကလာတဲ့ကူကခုနဆန္ဒချင်းနဲ့သူကလာတာဆန္ဒနော်တရားခုနခုမြောက်တော့ဆန္ဒငယ်ကိုယ်ကိုကျွန်တော်ကြည့်ရအောင်တရားခုနခုမြောက်တော့ဆန္ဒငယ်ကိုယ်မှာအကြောင်းကတောင်းတသော
သောဝိညာဉ်ကိုရောင်ရဲစေ၍မွတ်သိပ်သောဝိညာဉ်ကိုလည်းကောင်းသောအရာနှင့်ဝါစေတော်သည်စာနာဆရာကလာတဲ့ခါတိုင်းဖျားရှင်လာတဲ့ခါတိုင်းဆာနာမှုဖြစ်နေတာကျွန်တော်ယုံကြည်ဒီကိုရောကိုငတ်တာပါ၏ကိုရောကိုတောက်တာပါ၏ကျွန်တော်ခန္ဓာကိုယ်ဒီကိုရောကိုလွန်ဆွပါ၏သူကလာတဲ့ကူကမျိုးလာတာပေါ့ဆာနာမှုတောက်တမှုဖြစ်နေတာဘုရားကဆရာကျွန်တော်စီလာပြီးတော့တရားဟောသွားတယ်နော်ယေစီတို့ချောင်းမှာဒီကခုနတမင်တွေကလာပြီးတော့ရေတောက်တဲ့ခါမှာ तू သိတယ်တဲ့အဲ့တော့မှလာပြီးတော့မုတ်ဆိုးတွေကအစစ်သစ်ဆောက်နေတာ तू သိတယ်ဒီတမင်တွေကမုတ်ဆိုးတွေကလည်းခုနတမင်တွေရေငတ်ပြီဆိုရင်ဒီချောင်းမှာလာပြီးတော့တောက်မယ်ဆိုတော့သိတယ်ပြောအဲ့နေရာမှာလာဆောက်နေတယ်ဒါပေမဲ့ရေကအငတ်တဲ့ခါကျတော့အသက်ကိုပေးပြီးတော့သူလာပြီးတော့တောက်တယ်ဒီဆရာဆရာကလည်းတရားပေးသူ့ရဲ့ဆံမချင်းကတင်တယ်တော့ပါလိမ့်အဲ့တော့ဒီလိုကျွန်တော်ဒီကငတ်ရရှိကြောင်းတဲ့ခါမှာကျွန်တော်ငတ်မှုချင်ပါတယ်တောက်တာချင်ပါတယ်ကိုတော့ဒီကနေ့ focus လုပ်ပြီးကျွန်တော်ကိုယ်ွယ်ရလားစဉ်းစားကြည့်နော်စာရ84မှာတော့ဘာပြောလဲဆိုရင်နော်စာရ84ပါကောင်းကင်ဘုရားရှင်ထောင်ပြကိုတော့ကျင့်ဝတ်တော်မူရာအယထာနာတို့သည်အလွန်နှစ်သက်ပွဲဖြစ်ပါသည်တကားအလွန်နှစ်သက်တယ်တဲ့ကျွန်တော်ဒီကနှစ်သက်တယ်အာနာလိုလာနေတာလားရှာဟိုအာနာလိုဒီနေ့ကတော့ကယ်လီဖိုးနီးယားဆရာကြီးလာမယ်ဆိုတော့အာနာဒီနေ့ကျွန်တော်ဆာလာဆရာကတော့လာတဲ့ခါမှာကိုတော့ကျင်းဝတ်တဲ့နေရာဌာနတော့အလွန်နှစ်သက်သူကအရင်မွေးလို့လည်းတကယ်ထောင်ပြ၏တိုင်းတော်တို့ကိုကျွန်တော်ဤဝိညာဉ်ဒီတတ်တာအားလျော်တဲ့ရှိပါ၏ဒီကတိုင်းတော်ဝင်တဲ့ခါမှာစိတ်တော့ဖြစ်သွားတယ်အရာပြောမှချင်းလို့ဒီစုံကကျွန်တော်ရန်ကကျွန်တော်ကလိုချင်တဲ့အရာတစ်ခုတွေ့လိုက်တဲ့ခါမှာရလိုက်တဲ့ခါမှာတော့ဖြစ်တယ်ရန်ပြောတာရိုးတော့ဖြစ်တော့မင်းရောမတတ်ဖြစ်ဆာရဆရာကဘိမှန်တော်တဲ့ခေါ်တဲ့ခါမင်းရောမတတ်နော်ဒီကပြောတယ်ကျွန်တော်ယုံရင်တားတာအားလျော်တဲ့ရှိပါ၏နော်တတိုင်းတော်